kapya shikobi udano kanangawa vipadana lingari udaniyaro tekaiya sa dini darang mai do soa sa Yohu Midwin Kandadisa Yeshe Kana Madita Vu Kanapye Kanapye nga nga osa nga le yaro ta taku mya moho cha di dhamma te te pa de ka Tadu, takai. Vena dvimi kana dika nishe kala mati tagu kana pilye kana pye Pipia madam, they said dumpy. The yamase, long senior e. Kaimye choma, nima babu. Pinya saku, your dog shoot name. Do the bawa, nixa name. Doka nada, mala swadi. Ra, rausa, nali piahu. Bad kuma, mahoja di. Dama, tete badaga. Tadu, tadu, tadu. Baik tu kau mah. Penyakini kana diga nishi kala nadi tahu kana pilih kana pilih cipen dan nisa dan pilih amese lusi Kaimye choma nima babu, pinya saku yo tau shubi, u da bawa, anisane doka anata mala zwai, nga osa nga le piaro, ar kumya mahojari, tama tete baraka. Tadu, tadu, tadu. Ada jemput. Ya. Apa yang boleh nama? Tengkara Dwimi. Tengkara Dwimi Kanadi Nishi Kala Mati Thapu Kanabile Kanabye Pipe Nada Nishi Thapu Tayamese lo tayeri. Kaimye jo ma nema bau. Pinya seku nyo tau shubi. Tu tabawa nekane doka ananta mala wadi. Nga uta nga lebya rupa takumba asijali dama tatepa. Tadu, tadu. Tadu, winyen dwemi kanda diga, mieshi gala meditavu, kana pshile kana pyei, pshibye nadan nisa dampshen, tayamase lonsen yei, kaimye choma nema babu, pinya seku myo tau shulen, tutabawa anisa ne dukha nada mala zwadi. Nga usa nga lebyaru padaku mya mahojadi dhamma dada badaga. Tadu, tadu, tadu. Okay, kanangapa vipadana lingari pira na. Ho udno ma jidro shi ma ji saro bhyayi ho jaro mure anada lakana do. Samya na? Adong dong go. Ho, nyingwe nyam pshibi. Ariya me po nyam pshibong la. Ne bhen dan wire zedi.
ဝိရာဂဝိမုဇ္ဇတိနိဗ္ဗိန္ဒနိဗ္ဗိန္ဒံနိဗ္ဗိန္ဒံတောညင်ွေလသောဝိရဇ္ဇတိတမကင်ကာရိယာမေဖြစ်လေတော့ဤဝိရာဂတမကင်ကာအရိယာမေဖြစ်ခြင်းကြောင့်ဝိမုဇ္ဇတိအာတဝောကိလေသာတို့မှလွတ်မြောက်သွားလေတော့သည်တည်းယောဂီမာတမတနာညာမဘင်္ဂညာအထိအနိစ္စဒုက္ခအနတ္တအချင်းအရာတို့ဖြင့်ရှုမြင်ပုံတိပုံကိုမြတ်စွာဘုရားကဧဝံပတ္တံဤသို့မြင်လင်ဆိုတဲ့စကားနှစ်လုံးဖြင့်ဟောတော်မူတယ်တဲ့ဩဧဝံပတ္တံဘိက္ခဝေတုတ္တဝါရိယသာဝကောပေါ့ဟုတ်လားဒီထိအောင်ဦးဇင်းတို့ပါတော့သမတနာညာတခါကြီးအဲသူကသမတနာညာရှေ့ရလဲညာနှစ်ပါးပါတော့နာမရူပပရိစေဓညာဟောပစ္စယပရိခယညာဟောကုကြမပါတော့သမတနာညာဥရိယဘယညာအဲဒီမှာဒီမှာဘင်္ဂညာအထိဘင်္ဂညာအထိဘယ်နဲ့ညာတော့တခါကြီးငါးခုထီအောင်ဧဝံပတ္တံဆိုတဲ့စကားနဲ့ဆိုထားတာအဲအနေစာဒုက္ခအနတ္တအခြင်းအရာတွေအပြင်ရှုမြင်ပုံအဲ့ကနေပြီးတော့မှဟောဘယညာမှာသင်္ခါရုပ္ပခအနုလောမညာအထိဖြစ်ပုံကိုကြတော့နိဗ္ဗိန္တတိညင်းငွေလေတော့ဒီလို့ဟောတော်မူတာပဲတဲ့ဟောညာစင်းနေအနစ်ချုပ်လို့ဘုရားတော်မှာအချမ်းပြေစရာတော့ရတော့မင်းလေးရှိတယ်တဲ့ပေါ်တကကြီးညာစင်းနေကိုပါတော့အနစ်ချုပ်ပြီးတော့ပေါ့အဲအဲ့ဒီအနတ္တလက္ခဏာအတုံးမှာလာတဲ့ဧဝံပတ္တံဘိက္ခဝေတုတ္တဝါအရိယသာဝကောဟုတ်လားအဲသူအဲ့ဒီထီအောင်ကငါညံအဲ့ဒီပြောမှာရူပသမိန်ပိနိဗ္ဗိန္ဒတိဩညင်းငွေတဲ့ညံကြတော့ဘယညံကနေပြီးတော့သင်္ခါရုပ္ပခာအနုလောမညံတိဖြစ်ပေါ်အဲ့လိုနိဗ္ဗိန္ဒတိညင်းငွေလေတော့ဒီလိုဟောတော်မူတဲ့အဲ့ဒီကနောက်မညံဖွညံဖြစ်ပုံကိုတော့နိဗ္ဗိန္ဒံဝိရေဇတိဝိရာဂဝိမုဇ္ဇတိဟောညင်းွေလင်တက်မဲ့ကင်းတယ်တက်မဲ့ကင်းခြင်းကြောင့်လွတ်မြောက်တယ်အဲဟောတော်မူပါတယ်တူတူကလေးပဲတဲ့ယောဂီမှာဖြစ်ပုံနဲ့အံကြကြိုက်နေတာပါပဲတဲ့တကယ်ဟာလားအဲယောဂီမှာဖြစ်ပုံနဲ့အံကြကြိုက်တယ်တဲ့ကြိုက်ညီပုံကရောတဲ့သင်္ခါရုပ္ပခာညာအာကောင်းနေတဲ့အခါထူးခြားတဲ့အသိဉာဏ်တွေလင်းမြန်စွာဖြစ်လာရင်မိမိဤယုံနံတွေကိုစွန့်လွတ်နိုင်လောက်အောင်ညင်ငွေမှုအာမကောင်းသေးပဲအာမကောင်းသေးတဲ့ယောဂီမှာဘာဖြစ်သွားပါလဲဘာဖြစ်သွားမှာပါလိမ့်မလဲတေချာအာတေမြန်တေသွားမှာလေလားစသည်ဖြင့်ဆိုရင်လည်းစိတ်ဖြစ်တတ်တယ်တဲ့တကယ်။ဩ။ဟာလားညင်ွေမူအာမကောင်းသေးရင်တော့တဲ့။အင်း။ဒါသင်္ခါရုပ္ပခာညာအာကောင်းတဲ့အခါထူးခြားတဲ့အသိဉာဏ်တွေကလင်းလင်းမြန်မြန်ဖြစ်လာပြီးတော့တဲ့။ယုံနံတရားတွေကိုစွန့်လွတ်တာ။စွန့်လွတ်လောက်အောင်လဲညင်ွေမူအာမကောင်းသေးတဲ့ယောဂီမှာတော့ဟောဘာဖြစ်သွားမှာပါလိမ့်မလဲ။တေမြန်တေသွားမှာလေလာစသည်ဖြင့်စိုးရင်စိတ်တည်းဖြစ်တတ်ပါတယ်အဲ့ဒီလိုစိုးရင်စိတ်ဖြစ်လျင်အမတ်တိကကျဲပြီးတော့ရော့သွားရော့ကြသွားတတ်တယ်ဟောအဲ့လိုစိုးရင်စိတ်ဖြစ်လာရင်တော့အမတ်တိကျဲပြီးတော့ရော့ကြတတ်တယ်ဆိုတာအဲဒီခါကျတင်္ခါရုပ္ပခာညာတက်လိုက်ကြလိုက်တက်လိုက်ကြလိုက်ရော့ကြတတ်တယ်ဆိုတာဒါလည်းပြောတာပေါ့ညင်ွေမှုအာကောင်းနေရင်တော့အဲ့ဒီလိုဆိုရင်စိမဖြစ်ပဲအလိုက်တဲ့ရှုသည့်ပြီးအစင်တိုင်းလိုက်သွားတယ်အဲ့ဒီခါတက်မဲ့တွေ့တာချင်းမရှိပဲယုံနံသင်္ခါရကင်းစိတ်
ချုပ်ငိမ့်တဲ့သဘောတည်းကြာရောက်သွားတာပါပဲ။အဲ့ဒီလိုကြာရောက်သွားရင်ကိငိမ့်တဲ့သောကိလေသာအာသဘောတရားတို့မှလွတ်မြောက်သွားတာပဲ။အတွေ့အထိမရှိပဲသောတာပတ္တိမဲ့ဖြင့်ချုပ်ငိမ့်ရာသို့ကြာရောက်သွားလင်ဒိဋ္ဌိအာသဘောမှလည်းလွတ်မြောက်သွားတယ်။ဝိစီကိစ္စနဲ့တကွရှင်ဘက်အဝိဇ္ဇာအာတဝောမှလည်းလွတ်မြောက်သွားတယ်အပေကြစေနိုင်လောက်အောင်ယုတ်ညံ့ကြမ်းတမ်းတဲ့ကာမတဝစသည်တို့မှလည်းထွက်မြောက်သွားတယ်အဲ့ဒါဟာသောတာပတ္တိမဲ့ဤအကျိုးဖြစ်တဲ့သောတာပတ္တိဖို့အရာအဖြစ်လွတ်မြောက်သွားပုံပဲတဲ့ဟောသောတာပန်ဖြစ်ပြီဆိုရင်အဲဒါဒိဋ္ဌိအာသဝောတွေလွတ်သွားတယ်ဆိုအနစ်ချုပ်အနေနဲ့တော့ဒကာကြီးဟိုဒိဋ္ဌိနဲ့ဝိသိကိစ္စလို့ဆိုတာဟုတ်ဒကာကြီးဟုတ်ဘူးလားအဲဒီမှာဥစ္စရာထပ်တည်ရမှာတော့တောတပံမှာဖြစ်သွားပြီဆိုလို့ရှင်ကြမ်းတမ်းနဲ့ဟိုယုံညံ့နဲ့ကာမတရားတွေလည်းအရင်မဖြစ်တော့ဘူးပေါ့လေသူကကြမ်းတမ်းအပေကိုကြစီတဲ့ကြမ်းတမ်းနဲ့ကာမရာဂပေါ့သူကအမျိုးပေါ့ဒကာကြီးဒါနဲ့ပြီးရောဘာလို့လွတ်မြောက်သွားတာပဲတဲ့။ဟာတက္ကရာဂံမိမဲ့ဖြင့်ချုပ်ငိမ့်ရာကြာရောက်သွားတဲ့အခါကြမ်းတမ်းတဲ့ကာမရာဂစာသောအာသဝကိလေသာတို့မှလွတ်မြောက်သွားတယ်။ဩကာမရာဂသူကလွတ်မြောက်လာတယ်။သူကပါးယုံလဲပါတယ်လို့လဲဆိုတာပဲဟိုတိုင်းဒါကြမ်းတမ်းတဲ့ကာမရာဂတော့မဖြစ်ဘူးအနာဂမ်မိမဲ့ဖြင့်ခြုံငင်းရာကြောက်ရောက်တဲ့အခါတိမ်မွေးတဲ့ကာမရာဂနဲ့တကွဒန်းတူဖြစ်တဲ့အဝိဇ္ဇာတဝမှလွတ်မြောက်သွားတယ်။ဩအနာဂမ်မှာကာမရာဂတရားတွေမရှိတော့ဘူးလေတခါကြီး။အဲဝိတခတထေဓမ္မဒိဏတို့ဇလန်းဆိုတာအဲ့ဒါဘူးတခါကြီးဟုတ်ဗလား။ဒါဝိတခတခါကြီးအဲတထေရလေ။အဲဓမ္မဒိဏတို့ ਨੇ အဲဒါဟောလာလက်ဆွဲတာဆွဲမရဘူးဆိုတာလေအဲအဲဒါတိမ်မွေးတဲ့ကာမရာဂလည်းပါတော့လွတ်မြောက်သွားပြီအဝိဇ္ဇာတဝအဝိဇ္ဇာတဝလည်းလွတ်မြောက်သွားတာပဲတဲ့အရဟတမေဖြင့်ချုပ်ငင်းရာကြာရောက်သွားတဲ့အခါကျတော့အာတဝောကိလေသာဟူသည်မှအကျွဲ့မဲ့လွတ်မြောက်သွားတယ်အဲ့ဒီလိုလွတ်မြောက်သွားတာတွေဟာဝိရာဂယုံနာခန္ဓာတို့၌တက်မဲ့ကင်းခြင်းကြောင့်ဝါတက်မဲ့ကင်းလျက်ယုံနာချုပ်ရာတို့တက်ရောက်သွားခြင်းကြောင့်ဝိမုတ်စတိမဲ့ဤအကျိုးဖြစ်သောဖူအရာအဖြင့်လွတ်မြောက်လေတော့သည်လို့ဆိုရတာနဲ့အညီပါပဲအဲ့ဒီလိုလွတ်မြောက်ပုံကိုပြန်လှည့်ပြီးစင်ကျင်ကြည့်တဲ့အခါလွတ်မြောက်သွားပုံကိုထင်ရှားသိရပါတယ်အဲ့ဒီလိုစင်ကြင်ပြီးသိပုံကိုလည်းဒီအနတ္တလက္ခဏာတော့မှနောက်ဆုံးစကားဖြင့်ဒီလိုဟောတော်မူပါတယ်။ဟောဝိမုဒ္ဒသမိန်ဝိမုဒ္ဒမိတိညာဏဟောဒီခိနာဇတိဝုဒိတံဗြဟ္မစရိယံကတံကရဏီယံနာပရံဣဋ္ဌထာယတိပဇာနာတိဝိမုဒ္ဒသမိန်လွတ်မြောက်လတ်သောဝိမုဒ္ဒမိတိကိလေသာမှာစိတ်လွတ်မြောက်သွားပြီဟုစင်ကြင်လျက်ညာဏံဟောတိအတိညာဖြစ်လေတော့သည်ခိနာဇာတိဘဝသည်ဖြစ်မှုကုန်ပြီဟောနောက်ထပ်တစ်ပံဘဝအသည်မှုဖြစ်မှုဟာကုန်သွားပြီဝုဒိတံဗြဟ္မစရိယံရှုတိမှုဟူသောအကျင့်များကိုကျင့်သုံးပြီဖြစ်လေပြီဟောရှုတိမှုတရားအထုံးမှုအကျင့်မြတ်တွေသူကျင့်သုံးပြီးသွားပါပြီကတံကရဏီယံတိသင်သမျှတိအောင်ပြုမှုကိစ္စကိုပြုလေသည်အာပြုတဲ့သမျှတရားတွေကိုလည်းသူတိအောင်ပြုလုပ်ခြင်းကိစ္စအပြင်လည်းပြုလေပြီးပြုလုပ်ပြီးသွားပြီတဲ့လာဣဋ္ဌထယဤကိစ္စအတွေ့အပရံအခြားပြုဝယ်သည်နာမရှိတော့ပြီဩဒါကြောင့်မို့နောက်တစ်ချိန်မှာဘာတော့ပြုတ်ဝဲကိစ္စလဲမရှိတော့ပါဘူးရဲ့လို့ဣတိအေတို့စင်ကြံလျက်ပဇာနာတိတိလေတော့တည်တယ်
ဒါကယဟန္တာပုဂ္ဂိုလ်ဤစင်ကြင်ပုံပစ္စဝခဏပဲတဲ့တကယ်ဟောစင်ကြင်ပုံပါတော့အပစ္စဝခဏဆိုတာပေါ့အဲဒါစင်ကြင်လိုက်တာဟုတ်လားအဲအဲ့ဒီမှာဘဝတဲ့ဖြစ်မှုကုန်ပြီလို့သိတာဟာဘာကြောင့်ပါလဲဆိုတော့ယုံနံခန္ဓာတွေကိုမြဲတဲ့အနေချမ်းသာတဲ့ကောင်းတဲ့အနေအသက်ကောင်းအတ္တကောင်းအနေဖြင့်အတိမအထင်မှပြီးတာယာဆွဲလန်းနေသမျှကာလပတ်လုံးဘဝအသက်အဖန်ဖန်ထက်ထက်ဖြစ်နေတယ်အဲ့ဒီလိုအတိမအထင်မှတွေလုံးဝကင်းနေရင်ဟောတာယာဆွဲလန်းမှုလည်းလုံးဝကင်းသွားတာပဲဆိုတာ။ဩအတိမအမြင်မအမှတ်မဆိုတာ။ဟလာတကကြီးဟောတင်ညာဝိပန္နာသဒိဋ္ဌဒိဋ္ဌိဝိပန္နာသစိတ်တဝိပန္နာသပေါ့။ဒါအဲ့ဒီဝိပန္နာသဟောဦးဇနုဒါမြန်မာလိုကတော့အတိမအမြင်မအမှတ်မတာပေါ့ခင်ဗျာ။အဲ့ဒီအမြင်မတွေကလည်းပါတော့ဩဒါဘဝတဲ့အဖန်ဖန်ထက်ထက်ဖြစ်နေရတာအဲ့လိုအတိမအထင်မတွေဟာလဲလုံးဝကင်းသွားပြီဆိုရင်ဒါတရားဆွတ်လန့်မှုလဲလုံးဝကင်းသွားတော့တာပဲအဲ့ဒီလိုအတိမအထင်မတွေနဲ့တကွတရားဆွတ်လန့်မှုလုံးဝကင်းသွားတာကိုသိရတဲ့အတွေ့ဘဝတဲ့ဖြစ်မှုကုန်ပြီလို့သိမြင်ဆုံးဖြတ်တာပါပဲအဲ့ဒါဟာပယ်ပြီးကုန်ပြီးကိလေသာကိုစင်ញင်တဲ့တဘောပါပဲ။ဗျာမစရိယအကျင့်မြန်ဆိုတာကတော့သီလသမာဓိပညာပဲ။ဩ။ဟာလာစရဗျာမစရိယံစရဒါမြတ်တဲ့အကျင့်။မြတ်တဲ့အကျင့်ရတော့တခါကြီးပါတော့။သီလသမာဓိအပညာ။အဲ့ဒီအကျင့်မြန်ဟာအာသီလတက်တဲ့ဆောင်းထိန်နေုံနဲ့လည်းမပြည့်ဘူး။ဇန်သမารိတက်တဲ့နဲ့လည်းမပြေဘူးဖြစ်တိုင်းသောယုံနံတွေကိုရှုသိမှုဖြင့်အရဟတမေတ္တံအောင်ရောက်သွားမှပြီးတယ်ဟောမြတ်တဲ့အကျင့်ကိုကျင့်ပြီးပါပြီဆိုတာတော့တခါကြီးဟာအော်လာနောက်ဆုံးကတော့ယဟန္တာဖြစ်မှသာလင်ကျင့်ပြီးသွားပြီလို့ဆိုတာ ው တခါကြီးဟုတ်ဗလားဒါသီလသမာဓိပညာသီလပြည့်စုံတာနဲ့တင့်တယ်ရောင်ရဲမနေနဲ့ဆိုတာဟုတ်လားတကကြီးအဲဦးဇနုတရားတွေဟောရင်တော့လေအဲဒါသမာဓိလောက်တာပြည့်စုံစွာနဲ့အာရကျေနပ်ပြီးတင့်တယ်ရောင်ရဲမနေနဲ့ဆိုတာဟောနောက်ဆုံးပြေပါတော့အရဟတမေပညာဒါပညာရောက်အောင်ရဟန္တာဖြစ်မှသာလင်အာဒါအကျင့်မြတ်ကိုကျင့်သုံးပြီးတာပဲဒါကြောင့်ရှုသိမှုဆိုတဲ့အကျင့်မြတ်ကိုကျင့်သုံးပြီးဖြစ်ပေပြီလို့ဗရာဏဖြစ်တဲ့ရှုတည်မှုကိုတရုပ်ဖို့ပြီးပြလိုက်ပါတယ်တဲ့ကရဏီယပြုဝယ်ကိစ္စဆိုတာတစ္ဆာ၄ပါးကိုအပြည့်အစုံသိအောင်ပြုကျင့်မှုပါပဲတဲ့ဟောစရဗျမစရိယံကတံကရဏီယံပြုဝယ်ကိစ္စတစ္ဆာ၄ပါးကိုအပြည့်အစုံသိအောင်ပြုကျင့်မှုပါပဲအဲ့ဒါလေအရဟတမေတ္တံအောင်ရှုတိမှုဖြင့်ပြုခြင်းကိစ္စပြီးတာပါပဲအောက်မဲ့၃ပါးဖြင့်ခြုံငိမ့်တဲ့သဘောကိုကိုယ်တိုင်တွေ့သိမြင်ပြီးအနိစ္စဒုက္ခအနတ္တသဘောဖြစ်တဲ့ဒုက္ခတစ္ဆာကိုသိပြီးဖြစ်ပေမဲ့အမှတ်မှားအတိမှားတဲ့ဟောလာပြီတင်ညာဝိပန္လာသစိတ်တဝိပန္လာသဆိုတာဒါပြောတာတကယ်တင်ညာဝိပန္လာသဆိုတာတော့အမှတ်မှားတာပေါ့တကယ်စေတဝိပန္နာသာတော့ဘာတော့အတိမာတာအဲအာနောက်အတိမာအမြင်မာကြတော့ဒိဋ္ဌိဝိပန္နာသာလို့ခေါ်တယ်ဟာလားသုံးမျိုးပေါ့တခါကြီးဟာလားအတိမာအမြင်မာအမှတ်မာအဲတင်ညာဝိပန္နာသာစေတဝိပန္နာသာဒိဋ္ဌိဝိပန္နာသာအဲအဲဒါကြောင့်ကြံနေသေးတယ်အဲ့ဒီလိုအမှန်မှားအတိမှားတချို့ကရှိနေသေးတဲ့အတွေ့ချမ်းသာတယ်ကောင်းတယ်စသည်ဖြင့်ထင်ပြီးနှစ်သက်သားရတဲ့တဏှာကလည်းရှိနေသေးတာပဲအဲ့ဒီတဏှာသမှုရိယကိုပယ်ခြင်းကိစ္စမပြေသေးဘူးဒါကြောင့်
အနာဂံတောင်းမှဘဝအသည့်ဖြစ်နေရသေးတာပဲတဲ့ဟောအနာဂံတောင်းမှဟောလာတကကြီးဟောဘဝအသည့်ဆိုတာဖြစ်နေတယ်ပေါ့ဦးဇနိုစာပေမှာတော့တုဒ္ဓဝါဒ၅ပုံဆိုတာပေါ့တကကြီးအဝိဟာအတ္တဗအကနိဌာဆိုတဲ့ဒီတုဒ္ဓဝါဒ၅ပုံမှာသူကဖြစ်သေးတာအနာဂံကလေသူဆုံးသွားပြီဆိုလို့ရှင်အဲဒါကြောင့်ဘဝအတ္တတပံဘဝအတ္တဖြစ်နေရသေးတယ်ပေါ့အနာဂံဆိုရင်လေအဲအရဟတမေရောက်တော့အနိစ္စဒုက္ခအနတ္တတဘောဖြစ်တဲ့ဒုက္ခသစ္စာကိုအပြည့်အစုံပိုင်ပိုင်နိုင်နိုင်တည်ပြည့်ဖြစ်သွားတယ်ဒါကြောင့်အမှန်မှအတိမတဲ့ဟာလာဝိပန္နတာတွေလည်းအကုန်ကင်းစင်သွားတော့တာပဲတဲ့ဩတခါကြီးตัวอนาคันကိုပြောตัตตปันหลောက်เนี่ยတင်ตัวคุณน่ะဒိဋ္ฐิวิปัณณาตาတော့မရှိတော့ဘူးပေါ့အဲအဲဒါကြောင့်မလို့ဒီအထက်ညံရောက်တဲ့อนาคันနို့လို့ဆိုရင်ตัวဩအမှန်မှအတိမာဖြစ်တဲ့ဩဦးဇနိုคุณน่ะပြောတယ်ဗါတော့တင်ညာวิปัณณาตาစိတ်တวิปัณณาตาတော့နှစ်ခုတော့ရှိသေးတယ်ပေါ့သူတဘောอ่ะလေยาเปลี่ยนยาเปลี่ยนยาเอ๊ะๆเอ่อหละอนิจจทุกขอนัตตะเพียทุกขติสสาโกอปิเอสงป่ายมั่นแน่ๆติปิဖြစ်သွားတယ်อนาคันตองมาบวชติอรหัตมะยอมมาအဲ့ဒီဝိပန္နတာတွေအကုန်ကင်းတာကင်းသွားတဲ့အတွက်နှစ်သက်ตายရတဲ့တဏှာတမှုရိယလည်းဖြစ်နိုင်ကွယ်မရှိတော့ပဲလုံးဝကင်းသွားတယ်ဒါအာရထမဲ့ရဟနာဖြစ်မှာပေါ့ဒါကြောင့်သစ္စာ၄ပါးတည်ခြင်းကိစ္စကိုပြုမှုဟာလည်းလုံးဝပြည့်စည်ပြည့်စုံသွားတယ်အဲ့ဒီလိုပြည့်စုံပုံကိုရည်ပြီးတော့ဤကိစ္စအတွက်အခြားပြုပဲမရှိတော့ဘူးလို့ဆင်ခြင်တာပါပဲယခုပြောခဲ့တဲ့ယဟန္တာရဲ့ဆင်ခြင်ပုံပြည့်စုံဝခဏတဲ့မှာမတ်ဖို့နိဗ္ဗာန်ကိလေသာတို့ကိုတီးတန့်ဓာတ်ရိုက်ဆင်ခြင်ပုံကတော့မပါဘူးတဲ့။ဟောယန္တာဆင်ခြင်ပုံပစ္စဝခဏထဲမှာတော့မေဖို့နိဗ္ဗာန်ကိလေသာတို့ကိုတီးတန့်ဓာတ်ရိုက်ဆင်ခြင်ပုံတော့မပါဘူး။ဒါပေမဲ့မေဖို့နိဗ္ဗာန်ပယ်ပြီးကိလေသာတွေကိုဆင်ခြင်ပြီးတော့ဆက်လက်ဆင်ခြင်ပုံတွေလည်းဘဲလို့မှတ်ယူရပါတယ်။အကျင့်မြတ်ကိုကျင့်သုံးပြီးပြီးပြုဝယ်ဟုသည်မြပြုပြီးပြီလို့ဆင်ញံတာတွေဟာမတ်ဖို့နိဗ္ဗာန်တို့ကိုဆင်ကျင်ပြီးမှဆက်လက်ပြီးဆင်ကျင်ပုံတွေပါပဲစိတ်လွတ်သွားပြီးဘဝအသက်ဖြစ်မှုကုန်ပြီးလို့ဆင်ကျင်တာကပယ်ပြီးကင်းပြီးကိလေသာကိုဆင်ကျင်ပြီးမှဆက်ပြီးဆင်ကျင်ပုံပါပဲသောတာပန်တက္ကရာဂံအနာဂံများမှာဖြစ်တဲ့ပစ္စဝခဏအကြောင်းကိုတော့သီလဝန္တသုတ်တံတရားတော်စာအုပ်စာမျက်နှာ243စသည်မှာပြထားပြီးရှိနေပါတယ်ယခုအရိယမက်ဖို့ညာပစ္စဝခဏညာဖြစ်ပုံကိုပြတဲ့ပါဠိအနည်းကိုထပ်ပြီးရွတ်ဆိုပြပါဦးမယ်တဲ့အာဏိကုံချုပ်ဖရာစကားတော်ဆိုပြီးဟလာနေဘိန်တံဝိရိဇတိဝိရာဂဝိမုစ္ဆတိဝိမုဒ္ဒသမိန်ဝိမုဒ္ဒာမိတိညာဏဟောတိခိနာဇာတိဝုတိတံဗျမစရိယံကတံကရဏီယံနာပရံဣဋ္ဌဒ္ဓါယတိပဇာနာတိနိဗ္ဗိန္တံနိဗ္ဗိန္တံတော်ယုတ်ဝေဒနာတင်ညာသင်္ခါရစိတ်ဝိညာဉ်တို့၌မပြောင်းမမွေညင်ွေလတ်တော်အာခန္ဓာ၅ပါးအပေါ်မှာပါပဲတခါကြီးဟုတ်ဘူးလားအဲ့ဒီခန္ဓာ၅ပါးအပေါ်မှာဗာဖြစ်တော့ညင်းငွေလာတဲ့အခါအဲဝေရဇတိယုံယင်ယုံနံတို့၌ဟောခန္ဓာ၅ပါးအနှစ်ချုပ်လိုက်တော့ဗာတော့အဲယုံနံအဲ့ဒီယုံနံတို့၌တက်မဲ့ကင်းကအရိယာမဲ့ဖြစ်လေတော့ဤဝိရာဂတက်မဲ့ကင်းကအရိယာမဲ့ဖြစ်ခြင်းကြောင့်ဝိမုဇ္ဇတိအာသဝကိလေသာတို့မှ
lo miao twa li do di vimoddha tamin lo miao la do vimoddha mi ti kileta ma sait lo twa bi hu sin jin le ye ñana ho di ati ñan phit li do di khina za di bawa de phit mu gung bi ho yan da ma phin no a nang bawa ati di phit mu nga gung twa bi ဝိတ္တံဗျမစီရေစရိယံရှုတိမှုဟူသောအကျင့်များကိုကျင့်သုံးပြီးဖြစ်ပေပြီ။ဟောရှုတိမှုအကျင့်များဖြစ်တဲ့ဒဂိုင်ကုဏဘာတော့သီလတမာတိပညာဒါတွေကျင့်သုံးပြီးပြီကတံကရဏီယံပြုတင်သမျှတိအောင်ပြုမှုကိစ္စပြုပြီးပေပြီ။ဟောပြုတင်သမျှတိအောင်ဆိုတာဟာတော့ဘာတော့တစ္ဆာ၄ပါဒါပြုမှုကိစ္စပြုပြီးပြီတဲ့အိဋ္ဌဋ္ဌယအေကိစ္စအတွေ့အပရံအချပြုဝဲသည်နမရှိတော့ပြီဣတိဤသို့ဆင်ញံလည်းယပဇာနာတိယတိလီတော့သည်အဲ့ဒါကိုမြန်မာတက်တဲ့အချောပြန်ရရင်ဒီလိုဖြစ်ပါတယ်တဲ့ညီငွေလင်းတက်မဲ့ကင်းကာအရိယမဲ့ဖြစ်လီတော့သည်တက်မဲ့ကင်းကာအရိယာမဲ့ဖြစ်ပေါ်လာသောကြောင့်အာတဝကိလေသာတို့မှလွမြောက်သွားလေတော့သည်လွမြောက်လင်းစိတ်ဟာလွတ်သွားပြီလို့စင်ကျင်ညာဖြစ်လေတော့သည်စင်ကျင်ပုံပါဘဝအသည့်ဖြစ်မှုကုန်ပြီအကျင့်မြတ်ကိုကျင့်သုံးပြီပြုဝဲကိစ္စကိုပြုပြီးပေပြီဒီကိစ္စအတွေ့အခြားတစ်ပါးပြုပွဲမရှိတော့ပြီလို့စင်ကျင်လည်းတိမြင်ဆုံးဖြားလေတော့ဒီအဲ့ဒါကိုလိုက်ဆိုကြရမယ်ဆိုပြီးတော့ဦးဇနုဆိုခိုင်းတယ်ပေါ့အဲ့ဒါဟာမြတ်စွာဘုရားကိုတော်တိုင်ဟောတော်မူတဲ့အနတ္တလက္ခဏာတို့တရားတော်ဤအဆုံးသတ်ဏိကုံချုပ်စကားပါပဲအဲ့ဒီကနောက်တန်ခါရဏတဲ့မထေမြတ်များကဒီလိုမှတ်တမ်းတင်တော်မူခဲ့ကြပါတယ်တဲ့ဟောဣဒံမောဇဘဂဝါအတ္တမနာပင်ဇဝဂိယဘေကုဘဂဝါတောဝဘာတိတံဘိနန္တောဣမတမိဇပါဏဝေယကရဏသမိဘေညာမနိပင်ဇဝဂိယနံဘေကုနံအနုပါဒာယအာသဝေဟိစေတာနိဝိမုစိန်သူတိဣဒံရူပံဘေကုဝေအနတ္တဟူသောစကားတော်မှာစ၍နာပရံဣဋ္ဌဋ္ဌာယတိပဇာနာတိတံယောဤအနတ္တလက္ခဏာတို့တရားတော်ကိုဘဂဝါမြတ်စွာဘုရားသည်အဝိဇာပင်စဝဂိယံတော်တို့ယဟန္တာဖြစ်၍အတွေ့မိမ့်မြတ်တော်မိမ့်မြတ်တော်အားဖြင့်ဟောကြားတော်မူခဲ့ပါသတည်းပင်စဝဂိယဘိက္ခုပင်စဝဂိယံတော်တို့သည်အတ္တမနံဝမ်းမြောက်ရွှင်ပြုံးသည့်စေနှလုံးရှိကြကုန်လျက်ဘဂဝါတော်ဗာတိတံမြတ်စွာဘုရားဟောကြားသည့်စကားတော်ကိုအဘိနန္ဒုံနဲ့တဲ့အာရတဘောကြသမှုတာရုခောကဝန္တရွှင်ပြလက်ခံတော်မူကြပါသတည်းစာပါဏမတ္တဘောထုကဣမတမိဝေယကရဏတမိဤအနတ္တလက္ခဏာတို့တရားတော်ကိုပညာမဏိဟောနေစဉ်ဝါဟောပြီးကာဇ၌ပင်ဇဝဂိယနံဘေကုဏပင်ဇဝဂိယံတော်တို့၏စိတ်တဏိစိတ်တို့သည်အနုပါဒာယတစုံတစ်ခုကိုမြမဆွလန်းကြမူ၍အာတဝေဟိအာတဝောတရားတော်မှဝိမုစိန်သူလွတ်မြောက်တော်မူကြပါသည်တဲ့ဣတိဤတွင်နိဂုံးကံပအဆုံးသတ်ပါတည်းဆိုပြီးနိဂုံးချုပ်သွားတယ်ပေါ့ဒကာကြီးဟုတ်လားအင်းဒါတို့ဆိုပြီးအင်းနောက်ဒီဘက်ကတော့ဘာတော့အပင်ဆောက်ဘက်ကယဟန်တော်ဒီဒီနေ့ပြီးသွားလိုက်မလားဟုတ်လားဒီဘက်ကြာမှပြီးတာပင်ဆောက်ဘက်ကယဟန်တော်ငါးပါးထဲမှာအရှင်ကိုနေညာမထေကဝါဇုလာပြီနေညင်ဥယံမှာဓမ္မစကြာတုတ်တရားတော်ကိုနာရစဉ်ပင်တဒဗံဖြစ်ခဲ့တယ်အဲ့ဒီအချိန်ကစပြီးတရားကိုဆက်လက်နှလုံးသွင်းအထုတ်လာခဲ့မှာပါပဲဒါပေမဲ့အရဟတမေဖို့ကိုတော့
ဒီအနတ္တလက္ခဏာသုတ်တရားကိုမနာရသေးမီကမရောက်ခဲ့သေးဘူးအရှင်ဝတ်ပမထေကဝါဆိုလာပြီးကြောတရေနေ့မှာသောတာပန်ဖြစ်ခဲ့တယ်အရှင်ဗတ္တိယလာပြီးကြောနေ့ရေအရှင်မဟာနန်ကလာပြီးတော့သုံးရေအရှင်အတ္တဇီကလာပြီးကြောဝါဆိုလာပြီးကြော၄ရေအစဉ်တိုင်းသောတာပန်တွေဖြစ်တော်မူခဲ့တယ်၅ပါးလုံးအဲ့ဒီအခါတုန်းကသောတာပန်ကြီးပဲအဲ့ဒီပင်စဝဂ္ဂီယဟန်တော်၅ပါးလုံးဟာဒီအနတ္တလက္ခဏာတို့တရားတော်ကိုနာနေကြရင်ခန္ဓာ၅ပါးကိုနေတံမမနေသောဟမတမိနာမေသောအတ္တာဒါငါဟာမဟုတ်ငါမဟုတ်ငါအတ္တမဟုတ်တဏမာနဒိဋ္ဌိဩဒါဘယ်အနိစ္စဒုက္ခအနတ္တပဲလို့နှလုံးသွင်းရှုမြင်ပြီးတော့အထက်မက်ဖို့သုံးဆင့်လုံးကိုအစဉ်တိုင်းတက်ပြီးယဟန္တာဖြစ်တော်မူကြပါတယ်ဓမ္မစကြာသုတ်ဤဏိဂုံးမှာပရိသံပိတာမေအထာဂရာဖွင့်ပြချက်အရာဆိုရင်တော့အနတ္တလက္ခဏာသုတ်တရားကိုနာပြီးကာဇမှာနှလုံးသွင်းရှုမြင်ပြီးယဟန္တာဖြစ်တော်မူကြတယ်လို့ဆိုရမှာပဲအဲ့ဒါဟာဟိုတုန်းကခုနှစ်အရာအဖြစ်မဟာတက္ကရ103ခုနှစ်ကပါပဲယခုရောက်စဲမြန်မာတက္ကရ1325ခုနှစ်မှပြန်ရေတွက်ရင်တော့လွန်ခဲ့တဲ့2552ခုနှစ်ကဖြစ်တယ်အဲ့ဒီနှစ်ဝါဆိုလာပြီးကျော်9ရက်နေ့ကဒီအနတ္တလက္ခဏာတို့ကိုဟောတော်မူပြီးတဲ့အခါမှာလူပြည်လောက၌မြတ်စွာဘုရားနှင့်တကွာယဟန္တာအရှင်မြတ်6ပါးကစာပြီးပေါ်ထွန်းတော်မူလာခဲ့ကြတယ်။အဲ့ဒီတုန်းကဘာယနေတိမြို့အနီးမိဂရာဝန်တော်အရာမှာမြတ်စွာဘုရားကဒီအနတ္တလက္ခဏာတို့တရားကိုဟောကြားနေတော်မူပုံပင်စောဝဂ္ဂီယဟန္တာ5ပါးကဒီအဲ့ဒီတုတ်တရားကိုရိုသေစွာနာပြီးအာတဝကုန်ခံယဟန္တာဖြစ်တော်မူကြပုံကိုစိတ်ဖြင့်မှန်းစားပြီးအာယုံပြုကြည်ရင်အင်မတန်ကြည်ညိုစရာကောင်းတာပဲအဲ့ဒါကိုယခုအာယုံပြုပြီးကြည်ညိုကြရအောင်ဆိုပြီးလိုက်ဆိုပြီးဟလာလွန်ခဲ့သောနှစ်ပေါင်း2552ခုနှစ်မြောက်ဟလာဝါဇိုလာပြီးကျော်9ရက်နေ့မှာအနတ္တလက္ခဏာတို့တရားတော်ကိုပင်စဝဂ္ဂီယဟန်တော်တို့အာမြတ်စွာဘုရားဟောတော်မူခဲ့လေသည်ထိုတရားကိုနာယူကနှလုံးသွင်းရှုသည့်ကြသည်ဖြင့်ပင်စဝဂ္ဂီယဟန်တော်၅ပါးလုံးအာတဝကုံခံယဟန္တာဖြစ်တော်မူကြလေသည်ထိုစဉ်အခါကကိလေသာကုံခံယဟန္တာအစစ်ဖြစ်တော်မူကြပြီးသောဗုဒ္ဓမြတ်စွာဘုရားရှင်နှင့်တကွပင်စဝဂ္ဂီ၅ပါးဟုသောသာသနာတော်အဥ္ဥအစကယဟန္တာအရှင်မြတ်6ပါးတို့ကိုဖရာတပိတော်တို့သည်ကြည်ညိုမြန်တို့လက်စုံမို့၍ရှေခိုးပူဇော်ပါကုန်၏ရှင်ဖရာအနတ္တလက္ခဏာတို့တရားတော်ကိုဟောတော်မူတာ12တည်းနဲ့12ကျင့်ရှိသွားပြီဟောစရာတွေလည်းပြည့်စုံတော့ပါပြီဒါကြောင့်ယခုဒီအနတ္တလက္ခဏာတို့တရားကိုဏိကုံးချုပ်ပြီးတရားသိမ်းဆိုပြီးဤအနတ္တလက္ခဏာတို့တရားတော်ကိုယုတ်တည်စွာနာယုမတ္တကြသောဓမ္မတဝနာကုသိုလ်ကံစေရနာတို့၏အစွမ်းအာနုဘောကြောင့်ယခုတရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်ဒီတရားတော်ဤတရားတော်၌ဟောကြားညွန်ပြထားသည့်အတိုင်းမြင်ကြိုက်ကြားကြိုက်စသည်၌ထင်ရှားသောယုတ်နံယုတ်ဝေဒနာတင်ညာသင်္ခါရစေဝิญဉ်ဟုသောခန္ဓာ၅ပါးတို့ကိုနေတံမမနေသောဟမတမိနာမေသောအတ္တာငါဟာမဟုတ်ငါမဟုတ်ငါအတ္တမဟုတ်ဟူ၍၎င်းခန္ဓာမဲ့ဆက်ဖြစ်ပြနေသောကြောင့်အနိစ္စဒုက္ခအနတ္တဟူ၍၎င်းကိုယ်ပိုင်ဉာဏ်ဖြင့်မှန်စွာသိမြင်နိုင်အောင်ရှုမှတ်အထုတ်နိုင်ကြသည်ဖြစ်၍ဉာဏ်ဖူဉာဏ်ဖြင့်နိဗ္ဗာန်ကိုလင့်မြန်စွာဆက်ရောက်၍မျက်မှောက်ပြုနိုင်ကြပါစေ။သာဓုသာဓုအဖေ